အဲအားလုံးမင်္ဂလာပါခြေစီရမင်းတွေပါကျွန်တော်ဒီတစ်ခေါက်လေဒီနေ့လေပေါ့နော် Spring MVC အကြောင်းကိုပဲဆက်ပြီးလုပ်သွားပါမယ်ပေါ့နော်အဲဒီနေ့ပြောပြသွားမယ့်အကြောင်းကတော့ဒီတစ်ခေါက်ပြောမယ့်အကြောင်းကတော့ကျွန်တော်တို့ validations ပေါ့နော် simple validation ဆိုတဲ့အကြောင်းဖြစ်ပါတယ်အဲကျွန်တော်တို့ဒီစောစောကပြီးခဲ့တစ်ခေါက်တုန်းကကျွန်တော်ရေးခဲ့တဲ့အထဲမှာကျွန်တော် form လေးကိုဘယ်လို post လုပ်မလဲလို့ပြောခဲ့တယ်ပေါ့နော်အဲဒါမဲ့ဗျာကျွန်တော်ဒီမှာကျွန်တော် student လေးကို registration လုပ်မယ်အဲ name လေးပါလာမယ်ကျွန်တော် student စင်မှာ object နဲ့ name phone email address ဆိုပြီးပါတယ်ပေါ့နော်အဲ name phone email name ပါတဲ့ student ဆိုတာအဓိပ္ပာယ်မရှိဘူးပေါ့နော်ဟုတ်ပြီအဲဒါမဲ့ကျွန်တော်တို့ရေးသားခဲ့တဲ့အရာလေးကအဲ့ဒါလေးကိုဖြည့်စုံနိုင်သလားဆိုတော့မဖြည့်စည်းပေးနိုင်ဘူးဖြစ်နေပါအဲအဲ့ဒါလေးကိုကျွန်တော်တို့ကဒီဆိုတော့ဆိုကျွန်တော်တို့ဒီဟိုကျွန်တော်တို့ form ဒီကနေ upload ဟို save လုပ်လိုက်မယ်အဲ့ဒါလေးကိုကျွန်တော် spring စကနေပြီးတော့ database တော့ထည့်ပြီးသိမ်းမယ်ပေါ့အဲအဲ့ဒီ browser လေးပြီးတော့လာတဲ့ input တွေကနေစဟိုကျန်တဲ့ process ကြီးအများကြီးပါတယ်ဗျ browser လေးလာမှာတော့အကုန်လုံးဒီကျွန်တော် html ကိုသုံးပြနေသမျှတော့ကျန်တဲ့မှာ type ပဲသုံးသုံးပါပဲသုံးသုံးနောက်ဆုံးကျတော့ html ကနေစပါပဲအဲ js ပဲသုံးသုံးနောက်ဆုံးကျတော့ html စပါ html တွေကစပြီဆိုရင်ပေါ့ကျွန်တော်ကအကုန်လုံးက string based နဲ့ပဲသွားကြလိမ့်မယ် form input တွေက string based နဲ့ပါလိမ့်ပေါ့ဟို file ကနေစပြီပေါ့နော် file ရွေးပြီပေါ့ကျွန်တော်တို့ file input file ငါရွေးပြီတော့ကျွန်တော်ဒီအကုန်လုံးကကျွန်တော် string based နဲ့ပဲသွားလိမ့်မယ်အဲ Java တွေက date လို့ကျွန်တော် date ဆိုပြီးရောက်လာမှာမဟုတ်ဘူးအဲ့ဒါမဲ့အဲ့ဒါကိုကျွန်တော် framework တွေကနေပြီးတော့သွားပြီးတော့ဟိုကျွန်တော်လိုချင်တဲ့ပုံစံကိုဟိုခဏခဏသုံးနေပုံစံမျိုးတို့ကဂျိုးပြီးတော့ပြင်ပြတာမျိုးဖြစ်တယ်။ Okay. ဟိုတခါပါတော့ဂျာတွေမှာကျွန်တော်တို့ဒီဟို converter တွေတို့ formatter တွေတို့ဂျာတွေမှာ framework ကဒီအသုံးများတာတွေပဲတို့လုပ်ပေးနိုင်တယ်။ဒါပေမဲ့ကျွန်တော်လိုချင်တာအားလုံးတော့တို့လုပ်ပြီးလို့မရဘူး။အဲ့ဒါတွေရဖို့ဆိုရင်ကျွန်တော်တို့ထပ်ပြီးပြင်ရေးမှဖြစ်မှာပေါ့နော်။အဲ့ဒါတွေထားမှာကျွန်တော် customization အကြောင်းမှပြမယ်။အခုကကျွန်တော်အစပဲရှိနေတယ်ပေါ့နော်အဲ့တော့တာမန်ရိုးရိုးလေးဘာလို့သုံးရလဲဆိုတာပဲတွေးအောင်ပေါ့နော်အဲ database ကိုသွင်းတဲ့အခါမှာမဟုတ်တဲ့ဟာတွေမဝင်အောင်ကျွန်တော်ဘယ်လိုဒါလဲဆိုတဲ့အပိုင်းက Spring ကအရင်ကဟိုသူတို့ကဟို Spring MVC ဆိုတာကတခြားသော other open source technology နဲ့တွဲပြီးတော့သူတို့တွေကဟို login ကိုရအောင်ရေးလာခဲ့တဲ့ပုံစံရှိတယ်ပေါ့နော်ကျွန်တော် Spring ဆက်ကျွန်တော် web application တစ်ခုစောက်ခင်ပြီးခဲ့တစ်ခေါက်ရေးခဲ့တဲ့ application ကိုကျွန်တော်ကြည့်မယ်ဆိုရင် maybe dependency ကိုကြည့်လိုက်ကျွန်တော်တို့ရဲ့ application ထဲမှာပါတဲ့ library ကိုတွေ့ရပါလိမ့်မယ်မနှဲဘူးနော်အများကြီးပဲအဲ့ဒီအချိန်မှာကျွန်တော်တီထင်ရှားလာတော့ hibernate validator ဆိုတာရှိတယ်ပေါ့နော်အဲ့ဒါတော့ဒီ Java ရဲ့ bin validation ဆိုတဲ့ဒီ feature ကိုပြန်ပြီး extend လုပ်ထားတဲ့ feature တစ်ခုဖြစ်ပါတယ်အဲ့ဒီမှာ validation API ဆို bin validation ရဲ့ဒီ standards API ဖြစ်တယ်ဒီတော့ဒီ springs ဘာအသုံးထားလဲဆိုတော့ Java ရဲ့ bin validation ကိုသူကသုံးပြနိုင်ဘယ်အချိန်မှာသုံးတယ်ပေါ့နော်အဲဒါကကျွန်တော်ပြောပါမယ်ဟိုအခုတော့ဟိုနှစ်နှစ်ရရှိပြ JPU သုံးတဲ့အချိန်မှာလည်း bin validation သုံးလိမ့်မယ်အဲနောက်ပြီးတော့ဒီ view ကနေပြီးတော့ line request ကိုကျွန်တော်တို့ controller တွေကနေပြီးတော့ပြန်ပြီးတော့ object နဲ့ bind နေတဲ့အချိန်မှာ bind လို့ခြင်းမှာလည်းဒီကောင်သုံးလိမ့်မယ် validation သုံးလိမ့်မယ်အဲအဲ့ဒါပြင်ဟိုရှိသေးတာကကျွန်တော် customize လုပ်ရ bind ရှိတယ် customize လုပ်ရ bind ရောနောက်တစ်ခါမှသွားအောင်လို့ဆိုတော့ကျွန်တော်ဒီလိုမျိုးဟိုတာမန်ရိုးရိုး form လေးတစ်ခုမှာကျွန်တော် validation ကိုလုပ်မယ်အဲပြီးလို့ရှိရင်အဲ့ဒါကိုဟို error message ကိုပြမယ်ဆိုတဲ့ bind ကိုပဲလေ့လာဆုံးပြအောင် Okay ဒါဖြင့်ကျွန်တော် validation လုပ်ခြင်း bin validation သုံးပါဖြစ်တယ်ပြီးရင်ကျွန်တော် student ဆင်မှာကျွန်တော် validation နဲ့ပတ်သက်တဲ့ information တွေကိုရေးပါမယ်ဟုတ်လား Okay name bind အဓိပ္ပာယ်မရှိဘူးဆိုတော့ဟိုကျွန်တော်ဒီနေရာမှာ not empty ဆိုကျွန်တော်ပြလိုက်မယ်တကယ်လို့ဒါနဲ့တိုက်ဆိုင်ရင် message နဲ့ PLESC please PMG ရ student name လို့ဝယ်ပေးလိုက်ရအောင်နော်ဟုတ်ပြီးရင် phone လည်းလက်မခံခြင်းဘူး phone မပါလည်းလက်မခံခြင်း email မပါလည်းလက်မခံခြင်းဘူးဆိုရင်ဒါကကျွန်တော်တို့ copy paste ပဲသွားလိုက်အောင် names phone email ပေါ့ဟုတ်ဒါဆို validation နဲ့ပတ်သက်တယ်ကျွန်တော်အကြော်ရေးပြ framework ဆိုတာအဲ့ဒါပဲ framework ဆိုတာဘာလဲဆိုတော့ကျွန်တော်တို့တွေက technical အလုပ်ရှုပ်နေကြတဲ့အကူအညီပေးနေတဲ့ framework ပဲ framework ပဲ
ကျေးရတာချုပ်သွားတာ frame မဟုတ်တော့ JSF ဆိုတော့ကျွန်တော်မြင်နေပြောရင်ဒါ frame မဟုတ်ဒါအလကအလုပ်ချုပ်တယ် JSF ကိုကျွန်တော်ဒါကမသုံးကျင်တော့တာလည်းဖြစ်တယ်ပေါ့နော်ဟိုဘယ်လိုမှအာချိချက်ခံထားတယ်အရန်ကိုလုတ်ဒါပဲလုတ်သုံးရအလုပ်ချုပ်လုံးအကျကျွန်တော်မစဲခြင်းအဲ့ဒါမပြောခြင်းအဲ Spring ဆယ်အဲဒီအသာချက်တွေကဘာလဲဆိုလို့ရှိရင်ကျွန်တော်အလုပ်ချုပ်နေတာကိုကူညီပေးရှင်းပြနိုင်တဲ့ဒါ framework ဖြစ်တယ်မကူညီပေးနိုင်ဘူးချိချက်ခံထားတယ်အလကားမသုံးအဲ့ပုံစံမျိုးဖြစ်မှာပဲအဲ JSF ကကျွန်တော်ထင်ပါတယ်မကြခင်ကြောက်ဆုံးလုံးမှာဖြစ်တယ်โอเคถ้าว่าเนาะดาကျွန်တော်ခံစားချက်တွေပါပါပြီဒါကြီးကျွန်တော်ပြောပြမှာဟုတ်အဲကျွန်တော်ဆက်ပြီးတော့ဆိုတော့ chart တစ်ခုဟိုဒါကျွန်တော် validation ရေးလိုက်ပေါ့အဲ့ဒါကို error ဘယ်လိုပြန်ပြမလဲဆိုတော့ message ရှိပါတယ်အဲ့ဒါတော့ error ဘယ်လိုပြန်ပြမလဲဆိုတာကိုကျွန်တော် page ထဲမှာရေးရမှာဖြစ်တယ်ပေါ့နော်အဲကျွန်တော် x ဆိုတဲ့ page ထဲမှာကျွန်တော် error ဖြစ်လာခဲ့ဘယ်လိုလုပ်မလဲ name မပါဘူး error ပြန်တက်မှာအဲ့ဒါဆိုကျွန်တော်ဒီနေရာမှာ spans အနေနဲ့ကျွန်တော်တစ်ခုထည့်လာမယ်ဒါကတော့ချက်ပါတော့အာဒါကြီးဖုန်းပြင်တယ်ဖုန်းအဖုန်းမပေးကြည့်လိုက်အောင်ဗျာအဲ့ဒီညမှာကျွန်တော် time leap ကိုသုံးပြီးရော time leap ရဲ့ time leap ရဲ့ကျွန်တော် free time ရဲ့ if ကိုကျွန်တော်သုံးပါတော့နော်အဲကျွန်တော်ဒီညမှာကျွန်တော်တကယ်လို့ free ဆိုသုံးပြီးစစ်ပါမယ် FIELDSP fields ရလို့ has error ရှိခဲ့တယ်။ဘယ်မှာလဲ။ phone ဆိုတဲ့ field မှာ error ရှိခဲ့ဆို။ time နဲ့မှာကျွန်တော်ပြောရမလို့တော့ဖြစ်နေ။ဘယ်လိုမှလဲ။ကျွန်တော်ဟို spring ဆိုရှင်းနေတာမှာ time လေးကိုလည်းသုံးနေရတယ်ဖြစ်နေပါတော့နော်။နောက်ပါ time ကြောင့်ကျွန်တော်တက်တက်ပြောပေးပါမယ်။ဒီနေရာတော့ဒီလိုပဲကြည့်လိုက်ပါပါတော့။if ဆိုပြီးတော့ th error ဆိုပြီးတော့မှကျွန်တော်က errors နဲ့ဘာပြပြမလဲ။အဲဒီညမှာကျွန်တော်ဒီ field ထဲမှာထွက်တဲ့ error ပြကြတာဖြစ်တယ်။အဲကျွန်တော်ဒီညမှာ phone ဆိုပြလိုက်။ Okay. email ပါလဲကျွန်တော် error ထုတ်လာတယ်။အဲ့တော့ကျွန်တော်ဒီညမှာ email error တက်ခင်လဲကျွန်တော်ဒီမှာ email ဆိုပြပြမယ်။ face နဲ့လဲ email ဆိုပြပြအဲ name မပါရဲ့ error ပြအောင်အဲ error ဆက်လိုက်တော့ဆက်လိုက်တော့ထွက်လာတဲ့ error ဒီမှာဘယ်လိုပြန်ပြအောင်လဲဆိုတော့ဒီ time leap ကနေပြန်သတ်မှတ်ပေးနေတာဖြစ်တယ်ပေါ့နော်အဲသူတို့ global layer မှာသတ်မှတ်တာလည်းရှိပြတာဒါနေပေါင်းကျွန်တော် time leap ရောက်တော့မှပြောပါမယ်နော်နောက်မှဆိုကျွန်တော်ဒီမှာပြောနေကျွန်တော်စုံဝင်ပေါ့ပေါ့နော်အဲကျွန်တော်သိစီကျွန်တော် MVC ရဲ့ flow rate တစ်ခုကိုပဲအရင်ဆုံးလောလောဆယ်သိသွားအောင်လုပ်ကြလိုက်အောင်ပေါ့နော်အဲဒါကိုကျွန်တော်တို့ဘယ်လိုစစ်မလဲပေါ့စစ်တဲ့နေရာမှာ controller တွေကပြန်စစ်ပေးရပါမယ်အဲကျွန်တော် binary အိုပို့စလို့ရခဲ့မှာဘိုင်းလို့ရတာသူ့ကိုလုပ်လိုက်တာဖြစ်တယ်စစ်ချင်နေဆိုလို့ရှိရင်အဲကျွန်တော်တို့ဒီ shape မှာ validate ဆိုပြီး innovation တက်ပြရမယ် validate ဆိုတက်ထုတ်ပြန်ဒါ validate ပြရမယ်ပြီးရင် error တက်ခင်ဘာလို့ပြရမယ်ဒီနေရာမှာကျွန်တော်တို့ဆိုကြပါလို့ binding result binary ဆိုတာဒီနေရာကြီး request ရတန်ဖိုးနေ student ဆိုသွားပြီးတော့ bind ရချိန်မှာ value ထိတိုင်းသူက validation ကိုစစ်ပါလိမ့်မယ် validation မဟုတ်ဘူးသတ်မှတ်တယ်မှာ validation ကိုစစ်လိမ့်မယ် error တက်ခင် binary process ထဲမှာလာထွက်လိမ့်မယ်အဲအဲ့ဒါကိုကျွန်တော်တို့က result ပေါ်မှာပို့တည်ပြီးတော့ကျွန်တော်တို့ကပြန်ပြီး handle လုပ်ပြရမှာဖြစ်တယ်ပေါ့နော် okay ဒါဆိုကျွန်တော်စကြအောင်အဲ if တကယ်လို့ result has errors error ရှိခဲ့ရင်တော့ကျွန်တော်တို့က return ဆိုပြီးတော့မှာโอเคကျွန်တော်တို့ဟို not to page ကို database ပြေးမထည့်ဘူး not to page လည်းပြေးမသွားဘူး add page ကိုပဲပြန်သွားခိုင်းတယ်ဒါဆို add page မှာကျွန်တော် error တက်ခင်ပြမယ့်အရာတွေပါတယ်ဒါသူပြနိုင်မယ်လို့ထင်ပါတယ်ဗောနော် okay ကျွန်တော်စမ်းကြည့်အောင်ဗျာကျွန်တော် 6 ကို run ကြည့်မယ်ဒါမဟုတ်ဘူးတရနေ run မှာဗောโอเคဒါပြင်ကျွန်တော်ဒီနေရာမှာ local host ဆိုပြီးတော့ Facebook လာပြောင်း local host 88ပြရတယ် student ကိုတော့ပြရတယ်ထွေတယ်မပါဘဲကျွန်တော် save ကြည့်မှာ please send a student name student phone email ပါတော့ကျွန်တော်ထည့်မယ် aung အဲ3998ပေါ့ဒီ email ကတော့ aung အာဒီကောင်မဖြစ်ဘူးပါကြည့်နော် mandalay mandalay ဆို save ကြည့်မယ်မရပါဘူး email ထည့်ခိုင်းပါတယ်ပေါ့နော်
gmail.com email save and at least go log on okay တကယ်ကြတော့ validation သာဒီတစ်ခုလည်းမဟုတ်ပါဘူးကျွန်တော်ဒါအလွယ်ဆုံး validation ပြပြတာပါ beam validation ကိုသုံးပြီးတော့ spring server လို့သုံးသွားတယ်ပေါ့နော်အဲ့တော့မှ beam validation ဆက် validation ဆက် beam validation နဲ့လုပ်ပြနိုင်တာကတော့သူ့ရဲ့ beam ဆက်မှာပါတဲ့ feed တစ်ခုချင်းစီကိုပဲသူက validate လုပ်ပြနိုင်ပါတယ်အဲသူတို့ဟိုဆိုကြပါစို့ hibernate validations hibernate validator ဆက်ကနေပြီးတော့လုပ်ပြနိုင်တာ ဟိုတာမယိုယို beam validation ဆက်အများကြီးပို့ပါတယ်ဒါပေမဲ့အဲ့ဒါဒီပို့ပြီး customize လုပ်ချင်လို့ဆိုလဲအဲကိုပိုင်း annotation တွေကိုရေးသားနိုင်တယ်ပေါ့နော်အဲ့ဒါတွေကိုကျွန်တော်နောက်တစ်ခေါက်ပြပြပါမယ်နောက်ခေါက်ဆိုဒီတစ်ခေါက်တော့မဟုတ်သေးဘူးအခုကျွန်တော် MVC တွေကိုရိုးရိုးသန်းသန်းရှင်းတော့ပါမယ်customize ဆိုတဲ့တွေနောက်ခေါက်ဒီမှာပြပြသားပါမယ်ပေါ့နော်အဲအဲ့ဒါအပြင်ကိုကျွန်တော် validation လုပ်တဲ့နေရာမှာ feed တစ်ခုတည်းကိုကြည့်ပြီးဆက်လို့မရပါဘူးဟိုတခါကျတော့ရှင်ကျွန်တော် front နဲ့ to နဲ့ပါလို့ဆိုလို့ရှင် front က to ထက်ငယ်ရမယ်ဆိုတဲ့အပိုင်းရှိပါအဲ့တော့ fee နှစ်ခုအထက်မှာဆက်ရတဲ့အရာရှိလိမ့်မယ်အဲ့ခါကျရင်ဘယ်လိုလုပ်မလဲဆိုတာလည်းရှိပါသေးတယ်ပေါ့နော် အဲ့ဒါတွေကိုကျွန်တော်တို့ကနောက်ခေါက်ဒီနောက်ခေါက်ဒီတိုင်းဆက်ပြီးရတော့မယ်အဲဒီခေါက်တော့လောက်ပါခင်ဗျအားလုံးကျေးဇူးတင်ပါတယ်အဲဂျီဒီစီကမင်းနေရှိပါတယ်